အားလုံးပဲမင်္ဂလာပါလို့ကျွန်တော် challenge နဲ့နှုတ်ဆက်လိုက်ပဲတကယ်ချင်းတို့ကြီးဒီနေ့မှာတော့ကျွန်တော်တို့ Premier League ပွဲစဉ်တွေပြကြည့်နေလို့မရဘူး Spain La Liga မှာလည်းကျမ်းမှုပွဲလေးတစ်ပွဲရှိတယ်ဘယ်ပွဲစဉ်ဖြစ်မလဲ Barcelona နဲ့ Real Madrid ဒီပွဲစိတ်ဝင်စားဖို့ကောင်းတယ်ဒီပဲရက်ဒီမှုချက်ကြည့်လိုက်တော့လေ Barcelona 89မှတ်နဲ့ဦးဆောင်နေပြီးတော့ Real Madrid က85မှတ်နဲ့ဒုတိယနေရာမှာလိုက်နေနောက်ဆုံး၅ပွဲချက်ကြည့်လိုက်တဲ့အချိန်မှာနောက်ဆုံး၅ပွဲမှာ Barcelona Champions League မှာ Inter Milan 4-3နဲ့ရှုံးနေထားပြီးတော့ Real Madrid က Spain La Liga မှာအိမ်ဝင်းမှာ3-2နဲ့အနိုင်ရရှိထားတယ်ဒီဘက်လေဘက်လေဘယ်လိုပေးထားလဲဒီဘက်လေပေးထားတဲ့ဘက်လေကကြတော့ Real Madrid ကို3-40နဲ့ Barcelona ကို1-9ပေးထားတယ် Barcelona နိုင်မယ်ဆိုတဲ့အနေအထားတစ်ခုပေါ့လမ်းကလေဘယ်လိုထွက်လာနိုင်လဲလမ်းကလေက Barcelona 4-2-3နဲ့ထွက်လာပြီးတော့ Real Madrid ကလည်း4-2-3နဲ့လူစုံတက်ဆုပ်ပါလာမလား Barcelona မှာ Lewandowski ဒဏ်ရာရရှိထားသလို Real Madrid မှာတော့လူစင်းစုံရလား Barcelona ရဲ့နောက်ဆုံးပွဲကြံလေးချက်ကြည့်လိုက်ရအောင်Real Madrid နဲ့ကန်အောင်မယ် Espanyol နဲ့ကန်အောင်မယ် Villarreal နဲ့ကန်အောင်မယ် Bilbao နဲ့ကန်အောင်မယ် Real Madrid ရဲ့နောက်ဆုံးပွဲညံလေးချက်ကြည့်လိုက်တဲ့အချိန်မှာ Barcelona နဲ့ကန်ရမယ် Mallorca နဲ့ကန်ရမယ် Sevilla နဲ့ကန်ရမယ် Real Sociedad နဲ့ကန်ရမယ်ဆိုတော့ Okay ဒီပွဲစဉ်မှာတကယ်ကြီးတို့ဘာကကြိုက်ကြလား Real ကြိုက်ကြလားကျွန်တော်တို့ကတော့ goal ခတ်မှတ်မဲ့ prediction ရဆိုတော့ဒီပွဲစဉ်မှာ Barcelona 2-2နဲ့အနိုင်ရရှိပါပွဲစဉ်ခတ်မှတ်ရတကယ်ကြီးအားလုံးနှုတ်ဆက်လိုက်ပဲကျေးဇူးတင်ပါတယ်